ကျွန်တော်အိပ်ပေါ်မှာထွေးထူးတော့ဘာမှမပြောချင်ပါဘူးဒါကတော့ဟိုသူတို့ဟိုခင်တဲ့အာသူတို့ချစ်တဲ့သူတယောက်ပေါ်မှာတော့ဘာပဲပြောဟိုဘသူနဲ့မှမရှိသေးခြင်းကြဘူးဘောနော်ဒါကတော့ကျွန်တော်အနေနဲ့ထွေးထူးပြောချင်တာမျိုးမရှိဘူးဒါပေမဲ့လူတယောက်ရဲ့ ကျွန်တော်ဖန်ဒီကျွန်တော်ညီမတွေရောကျွန်တော်ချစ်နေမှာပါကျွန်တော်ခင်နေဦးမှာပါညီမကတော့လုံးဖို့မြင်မလားဆိုတော့ဒါအကိုပုံမှာအများကြီးမှုတည်ရရှိဟုတ်ဒီအမှုပညာလောကရမ်းပင်မနဲ့ဘောနော်ဟိုဒူလဲရမ်းပင်မနဲ့စိတ်လဲရမ်းပင်မနဲ့ပြီးတော့အတိုက်ခိုက်တွေဝေဖန်မှုတွေအများကြီးရှိတယ်အဲ့တော့ဟိုအဲ့ဒီဝေဖန်မှုတန်တွေကိုသူမခံနိုင်ပါဘူးစိုးရင်လေအဲ့ဒါကြောင့်ပါဟို ကျွန်တော်တော့ဖြစ်နေလို့ရှိနေတာကိုညီမလည်းဖြစ်နေတဲ့အပေါ်မှာတော့ဟိုသူအဲ့လိုမျိုးစိတ်ကြီးတဲ့တောင်မခံနိုင်ပါဘူးဆိုလို့ကျွန်တော်တော့မလုပ်စီခြင်းဘူးအားမပေးဘူးပေါ့နော်ဒါပေမဲ့လေမလုပ်ရဘူးဆိုပြီးတော့ကျွန်တော်အနေနဲ့ဟိုပိတ်ပင်တိုင်းမျိုးတားဆီးရတာမျိုးတော့မရှိပါဘူးလူတိုင်းလူတိုင်းမှာသူ့လိုလက်ခွင့်ရှိတယ်ဆိုတဲ့အပေါ်မှာတော့အကယ်၍သူလုပ်ဖြစ်တယ်ဟိုကျွန်တော်လ
ပါကျွန်တော်ကြံ့ကြံ့ပေးပြမှာပါအဲဘယ်လိုပြန်ပူပေးသွားမလဲဆိုခုနကပြောသူပေါ့ဟိုကျွန်တော်နဲ့လေခါရဒီပိုင်းလေဟိုစီရင်လဲစီစဉ်ဖြစ်မှာပေါ့နော်ဘာကြောင့်လဲဆိုတော့ဒါပေမဲ့လေအဲ့ဒါကလေကျွန်တော်မော်ဒမဆက်တော်တော်မျိုးလေဖြစ်ချင်းဖြစ်မယ်ဒါမှမဟုတ်လေတခုခုပေါ့ something ပေါ့နော်တခုခုပုံစံမျိုးဖြစ်နေတာဖြစ်မှာပေါ့အဲအဲ့လိုမျိုးကတော့လုတ်ဖြစ်ချင်းလေလုတ်ဖြစ်မှာပါအကောဆန္ဒနိုင်ဆိုတာပေါ့နော်မမကကြတော့ဘယ်လိုမှန်းဒီဟာဝါသနာပါတဲ့ကြောင့်မလို့လုပ်ချင်တယ်အဲ့တော့အာကိုဝါသနာပါတဲ့ဟာတခုတော့အကောင်းဆုံးဖြစ်အောင်တော့အာကြိုးစားကြည့်ချင်တယ်ပေါ့နော်အာကျွန်တော်လည်းပိုင်းနေရကြတော့ပြိတ္တအပင်မှုပိုင်းနေကံရယ်စမ်းရယ်လည်းပါတာပေါ့နော်ဟုတ်အာကျွန်တော်တော့မပြောတတ်ဘူးအဲ့ဒါတော့ဟုတ်